ကဲဗမာမမရနိုင်တဲ့ဈေးနဲ့ဥဒူယူရမယ်ဗျာ JBL Party Box 920ပဲဖြစ်ပါတယ်ဒီဟာလေးမှာဆိုရင်အောက်ဘို့က400ထွက်တယ်တစ်ခါအသွင်းထားပြီဆိုတာနဲ့15နာရီထိအမုန်းကျန်းလို့ရမယ်ဗျာဆိုရင်မိုက်ပေါက်ပါမယ်ဂီတာပေါက်လည်းပါမယ်ဖုန်းအားသွင်းလို့ရမယ် Type C ပေါက်လေးလည်းပါမယ်ဒီဟာလေးကဆိုရင် watt 30ထွက်ပါတယ်ခင်ဗျဘက်ထရီကတော့အရှင်ဖြစ်သွားမယ်ကဲဒီမှာပါတဲ့ function လေးတွေကျွန်တော်တစ်ချက်ပြပေးမယ်ဒီ cloud လေးကတော့ကျွန်တော် microphone နဲ့တွဲတဲ့အချိန်သုံးလို့ရမှာပဲ volume cloud တွေ bass တွေချိန်ကြီးလို့ရမယ် treble တွေ echo တွေချိန်ကြီးလို့ရမယ်ဗျာ bass boost ဆိုတဲ့ cloud လေးလည်းပါမယ် Auracus function လေးလည်းပါတယ်ဗျာ Auracus function ရတဲ့ JBL box တိုင်းနဲ့ချိတ်ဆက်အသုံးပြုလို့ရတယ်ကျွန်တော်လည်းဒီလိုအတန်ထွက်လေးစမ်းကြည့်လိုက်အောင်ဗျာJBL Party Box 920ရဲ့ဈေးနှုန်းကတော့32သိန်း9500နဲ့ရောင်းချပေးတော့မှာဖြစ်ပါတယ်။အမြန်ဆုံး Korean Mobile Electronic မှာလာရောက်ကြည့်ရှုဝယ်ယူဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျ။